ဆားပြူတာမောတဲ့တင်တန်းမှာပဲလာမှာလို့မဟုတ်ဘူးအပြင်မှာရှိုးပဲရှောက်နေဆားပြူပြတာဟုတ်ပိုင်ကုန်းရဲ့စိတ်နေစိတ်ထားလေးလည်းလည်းပြောပြအောင်ပါလို့တရားဒါတော့နှစ်ကြပြီဆိုတော့ဒါပြောမလဲဟာစိတ်တကူတူမဟုတ်တော့အသက်ကရွေရွေပဲလားညာအသက်ကထင်ရတယ်နော်ကျွန်တော်တို့ကကောင်းတူဆိုပဲအတူတူပဲအဲကောင်းတာလည်းလူလုံးကြသလိုဆိုးလိုက်လည်းလူလုံးဖြစ်ပြီးတော့ကျွန်တော် next step ဖြစ်သွားပြီအေဂျင့်ရဲ့ဘက်ကိုပဲကြောက်တော့တယ်ပျော်ပါရဲ့ပါတိတ်မလုံးဖြစ်တော့မှုရဲမှုရဲမှုရဲမှုတော့မှုရဲမှုရဲသူကမသိမသာမှုရဲကြတော့မှလို့ခင်တာကြပြီလားအကျွန်တော်ငငယ်ကလေးခင်တာသူအသက်16နှစ်ကလေးခင်တာအဲသူမော်လယ်ဆောက်လုပ်ကလေးကကျွန်တော်တို့အမှအတူတူတွားတူလာအဲသူအိမ်မှာဆိုလည်းသူအစားအသောက်ကြအဲအဲ့လိုမျိုးနဲ့ခင်တာလူမျိုးကျွန်တော်တို့ social media ပေါ်သားမတင်ပြတာကျွန်တော်တို့ခင်မင်းသားတတန်းမနေတော့ပါဘူးဟုတ်ဆက်စားကြည့်တာမော်လယ်တင်တန်းမှာပဲလားမာလို့မဟုတ်ဘူးအပြင်မှာ show ပဲရှောက်နေစားတူပြတာဟုတ်ပိုင်ကုန်းရဲ့စိတ်နေစိတ်ထားလေးလည်းလည်းပြောပြအောင်ပါလို့တရားဒီလောက်နှစ်ကြပြီဆိုတော့ဒါဘယ်ပြောမလဲဟာစိတ်တကူတူမဟုတ်တော့ပါအသက်ကရွေရွေပဲလားညာအသက်ကထင်ရတယ်နော်ကျွန်တော်သူတည်းကအခုကြီးပါလားဘယ်လောက်ကြီးရလဲဟမ်တင်ကနားနဲ့မေးကောင်းပါဘူးဆိုရင်ပိုင်ကွာကိုရီတငယ်ချင်းတွေမှာဘလို့တငယ်ချင်းတွေတချို့ဆိုအရန်နောက်တက်တဲ့တငယ်ချင်းရှိရဲတယောက်ချင်းစီမှုရဲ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 သူကမသိမသာမှုရဲဘလို့ရံမျိုးတွေနဲ့ကြတော့အတိုင်းမင်းဖြစ်လေတကွန်နဲ့ကြရတယ်အခုဆိုအလူလဲတူလုပ်တယ်ခင်လာတဲ့တက်တန်းအဖြစ်လေကြာမြင့်ပြီဆိုတော့ဒါကျွန်တော်တို့ကကောင်းတူဆိုပဲအတူတူပဲအဲကောင်းတာလည်းလူလုံးကြသလိုဆိုးလိုက်လည်းလူလုံးဖြစ်ပြီးတော့ကျွန်တော် next step ဖြစ်သွားပြီဒါတွေကဟိုမလုတ်ဖြစ်တော့နောက်ပိုင်းကျွန်တော်တို့သွားတဲ့ပုံစံအေဂျင့်ရဲ့ဘက်ကိုပဲသွားတော့တယ်ပျော်ပါရဲ့ပါတိတ်မလုတ်ဖြစ်တော့အိမ်မှာညီကိုတွေအေးစိနေကြတယ်အဲပြီးတော့အခုလိုမျိုးကောင်းရမွေရာကြာရင်တယောက်နဲ့တယောက်တုံ့စော်တယ်အဲဒီလိုပုံစံမျိုးနဲ့သွားပြတော့တယ်အရင်တော့လိုမျိုးအပျော်ရှာတဲ့ပုံစံနဲ့အရွယ်လေးမဟုတ်တော့ကျွန်တော် next step လေးဖြစ်သွားပြီ။ဒီငင်းရဲ့ရောင်ပါပြီပါလို့အေဂျင့်သွားတာပါ။ sorry မှာပြဿနာတွေနဲ့လည်းမတွေ့ရကြပြီးတော့ကိုရောဒါပါလေလုတ်ဖြစ်နေလဲပေါ့ကိုရဲ့ live အဲ့ဒါညက်လောက်ပြောပြပါ။အဲဟုတ်ကဲ့အခုကျွန်တော် Canon Plus မှာဒီ Crying Forest ဆိုတဲ့ကားလေးရလေအပတ်စဉ်ဂျာတာပရိနေတိုင်းလာနေတယ်ဗျညာ၈နိုင်ပေါ့နော်အခုနောက်ထပ်မဟာမာလည်းကျွန်တော်ရဲ့စီးလေးတလေးလာပါတယ်ဗျဟုတ်ကဲ့ပီရစီဆိုအသေးခွဲ့ပီရစီဆိုတာလာပါဘူးဟုတ်ကဲ့ဘုတလို့ကမွေးနေလားလားမောင်လေးနည်းနည်းဒီဘလူးလေးဖြတ်တန်းပြက်လဲနည်းနည်းတော့ပြောလို့ရလားကျွန်တော်အဲ့လိုမျိုးပုံမှန်မဲ့ကျွန်တော်ဟိုဘက်အစ်စီပဲဖျားသွားတယ်ကျွန်တော်အလူလေးတက်တက်လေးတော့ဘယ်သူမှမသိဘူးညတက်တက်လေးလှုပ်တယ်ကျွန်တော်တက်နိုင်တော့လောက်ဟာလေးကျွန်တော်ဟိုခိုးစားကြွေးတယ်ကြောင်စားကြွေးတယ်အဲ့လိုမျိုးစသည်ဖြစ်ပေါ့နော်အဲဟိုလူတွေရောတက်နိုင်တော့ကျွန်တော်အလူလှုပ်တယ်ပြီးတော့ကျွန်တော်ဖျားသွားကြောင်တက်တယ်တော့လောက်ပဲဟာလေးပတ်ပေါ်ပဲတော့အေဂျင့်နဲ့ပြအေဂျင့်နဲ့အေဂျင့်တောက်စားဖက်ပေါ်တော့ဘောတော့မပါတော့ဘယ်လုံးနဲ့လဲကိုဗစ်မဖြစ်ခင်ကတည်းကပေါ့ကျွန်တော်ဆက်လိုက်လည်းပြတ်သွားပြီကိုဗစ်ဖြစ်တဲ့အချိန်မှာဆက်လိုက်ပြတ်သွားအဲနောက်ပိုင်းဆက်မတော့ဖြစ်သွားတယ်ဟာလေးပတ်ကိုပြောင်းလိုက်တဲ့ကိုဗစ်အားဆိုင်လို့ပြတ်တဲ့ခါလူလေးတွေကိုဗစ်ဂျိုးလေးတွေမရဘူးရှင်စက်တီတင်းအဲတော့ကိုကိုတိုင်းငယ်လှုပ်ကြည့်တဲ့ခါကျရင်ဒီအနှစ်သာရတော့တည်တယ်ပေါ့နော်ကျွန်တော်တို့ဆိုလဲအများကြီးတော့မလုပ်နိုင်သေးဘူးကျွန်တော်တို့လှမ်းရမယ့်ခြေလှမ်းဘာတိုင်းနဲ့ပတ်သက်ပြီးတော့တည်ရမယ့်အတည်တွေလှမ်းရမယ့်ခြေလှမ်းတွေအများကြီးရှိသေးတယ်ကျွန်တော်တည်ရဆိုတာဘာ ETV တော့ကိုနှုံဝင်လို့တလောက်ပဲတည်တယ်တည်ရမယ်ဒါတော့မှဒီဟာကိုတည်ရအောင်တော့မှတလောက်ငင်းချမ်းနေဒီထက်ပို့ပြီးဟိုဝိပဿနာတော့ဘာလို့ဆိုရအောင်ပို့တော့ငင်းချမ်းသေးတယ်တက်နိုင်တော့လှုပ်ကြည့်ကျွန်တော်လည်းအားပေးရရှိတဲ့ချိန်လေးဟုတ်ကဲ့တာနာဘောင်လည်းဝင်လို့လည်းရှိပြောလို့မတက်ဘူးဒါပါရမီဖြည့်ပတ်တွေပါရှိနေမှာပေါ့ဟုတ်ကဲ့ကျွန်တော်အမှုညပုံစံကကြာအရန်လေးနည်းနည်းလေးအတစ်လည်းဖြစ်တယ်ရင်တော့ဆိုရင်အခုနောက်ပိုင်းကျဒါအခုဆိုတော့တော်တော်ငြိမ်သွားတယ်အရွယ်တစ်ခုအရွယ်တစ်ခုပေါ့ကျွန်တော်ငငယ်တော့မတော့ကြံရောက်ပြီဆိုရင်အရန်ပျော်တဲ့အချိန်ခါလေတည်င်းကျော်ဆိုအရန်ပျော်တဲ့အချိန်ခါလေဒီအရွယ်တစ်ခုတော့ရောက်လာရောအဲ့ဒါကြော်ကြော်သွားပြီပေါ့ဖြည့်စီချောင်းဝင်လားဟမ်ဖြည့်စီချိန်တိကြောင်းဝင်ဖြည့်စီချောင်းဝင်လား30 30ပြီပါ30 30ပြီပါဟုတ်ကြော်သွားကြော်သွားပြီဗျာတော်တော်လေးရအောင်တော်တော်လေးရင်းချက်လာတဲ့နေသားဗီဒီယိုတွေသက်ခေါ်ပြီးကျွန်တော်ပွဲတစ်ပွဲလုပ်ပေးโอเคมาอย่างนั้นเจซุติมาโอเคๆๆเจซุติมาเจซุป่ะเนาะโอเคๆๆโอเค